Nó là một miếng là cái gì? Quên lấy cái này đó. Eh, cina ni pilih ni. Ajai, macam ajai, layan sheli lebih kah, no? Oh, mana cawan dah, no? Okay, no, Hani Plaza dah mah, no? Hani Plaza, aku ni amal apa, no? Beli apa boleh? Beli mana? Jumpa beli, kau jumpa yang ni. Quay quay lại bé mùi mà lại quay lại quay đâu đi alo mẹ anh đi gặp cho chú cái đó mà này ê chân đâu đại mùi mà chân đâu ok bà nó pocket cô lại lì nó chế du miếng gì mà này à xí nó mà bây giờ chân đâu lấy ra tiền chân đâu nó Setahun macam tu ni, cuci yang senarai lor, jenaruk. Sangat macam semen, jenaruk pertama buang ni lor, lain ada ni, tiga ada ni, naya sih dah lapik orang, jenaruk. Tapi ini lebih dah, no di buat ni, no alam eh, alam dah show lebih ni, betul je cia dah sih macam macam ni, no. Kau mikir kau mikir lah apa, kau mana, tetapi no, eh jenaruk. Kau lihat orang ni terus no, teri lagi komen lagi si api lu ya, no, sheli ni memang dah beli oleh no. Okay, mana? Tadi sambil pay macam jauh juga, no? Let over, no? Let over. Okay, mana let over? Bukan saya ni, ti ni jual bai, no, makau mau, no, terpakai tali. Yeah, jom dah. Jom dah. No, tadi ya jadi ni ale. Betul saja. Tadi tu, tapi lo. Perit dia, lekian lo bolu kuat suai dah. No, kena mana lima lo. Oh, ni ambil ni tesan ambil ni, no. Siapa ni? Oh, mai. Dah le, dah nabi. Kalau mida le, tadi. Oh, yes apa le? เดี๋ยวเราต้องจะโกงกุญยาเลยนะที่เกะจริงๆเลยพี่เดี๋ยวเราล่าชีพไปได้เด็ดที่เกะแค่พี่เดี๋ยวเราไอ้ด้วยเลยจ้ะเราผมไปก็เช่นอยู่จ้ะเราเว็บก็สินสารอะไรเนาะเฮ้ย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 
ကျွန်တော်တို့လိုင်းတာအတင်းကကျွန်တော်နော်စတုံးမှတ်တူနဲ့ဂျူပြန်စင်လာပြီတော့ဟုတ်ပါဘူးဟုတ်ပါဘူးလက်လက်တို့လာမဟုတ်ကြီးပါပါနော်မဟုတ်ကြီးကတည်းကအတင်းမှာဟောကျွန်တော်အရင်ကစားသမားနော်ကင်မနဲ့မုံကြီးကတော့ကျွန်တော်အရင်ကစားသမားဟောခုကျွန်တော်ပွဲပြန်ထွက်လာဆိုရင်တော့ကျွန်တော်တိုက်ကြအတင်းမှာဆိုရင်တော့ကြာပေါ့ဒူးလေးနဲ့ကျွန်တော်ကျွန်တော်တိုက်တာကြောင်းတာလိုင်းတာဂရုံးလေးဖြစ်ပါရ
ဲ့ဟုတ်ကဲ့ပါတူးတူးပါကြတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါမကတော့ဝမ်းလက်ပေါ်ရရှိပါသေးတယ်နော်ဝမ်းလက်ပေါ်လက်ပါနော်ကောင်းပါလေတတားကြီးနော်အဲဒါအကြောင်းသားဘလော့တက်มาလဲတတားကြီးရဲ့ပုတ်ချင်းတော့ဘလော့မမိဘူးဗျာနော်ဘုကိုကျွန်တော်ပြေးရမှာမှာဘိုက်ပါလေးမှာဂိမ်းလေးနေရှိပါတယ်နော်အဲ့မှာကိုအောင်ရဲသူတွေနော်တောက်ရောက်ဖိနစ်လို့ရပါရဲ့နော်ကျွန်တော်အဲ့ဒါကြာတော့တိတ်ပြီးရတော့လေ့ချပြရပါနော်ကျွန်တော်ကပ်ရှင်ကြီးရဲ့ထဲမှာနော်လေ့လေပါပါနော်ကောင်းပါလေအမတ်တူ1 over နော်ဒါကဒီမှာကဒီ1 over ဒီရဲ့စဉ်းကြီးတက်လိုက်ပြန်ပါနော်1 over
เจ้าหน้าเราตะเกเนาะเจ้าหน้าเราตะเกเอาไปไหนสิเด็กกระดาษมาเปี่ยวๆเนาะอะไรก็ดีกระดาษนี่มาเจ้าหน้าเสร็จเลยเนาะตะหน้าตัวเปี่ยวๆแล้วไก่ชิ้นเลยเปี่ยวหาตะเนื้ออยู่ในนี้ไปถอดเลยเนาะเกมมาก็เนาะวันออกวันออกบ่ ดูเลยพันอะไรตะไอ้ดินาบีเก๋เราเลยมีเปียมีโอเคไปมาแล้วนี่ดูนะตะไอ้ดินาบีนี่กูมีแล้วตะไอ้ดูนี่กูมีแล้วตะไอ้ดูโคกงใหญ่เนาะดูเลยดินาเลยตะไอ้ ว้าวจ้าว่ะเลยเนาะตะเกก้อมหมดแล้วตะไอ้ก้อมเนาะโอเคบ่เมซ้อนี่อาเป้ได้ปูอ๋อเจตุมายดีมาเนาะเอ้ยได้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 เนาะ
ထပ်မိလာတယ်ဗျာနော်ဒီမှာကတော့ဝဲမှာနော်တူဝဲမှာပဲနော်ကျွန်တော်ဝဲမှာအုပ်ဖို့ပဲလေစားပစ်ထုံးမယ်ဗျာနော်ဒီရဲ့ဘိုးလေးမှာဘီယိုလေးမှာဒီလားသမားတွေအားပေးတယ်ဗျာနော်ကတော့ကလေးတွေမပြောက်ပါဘူးကြည့်တော့ခါသာခါသာခေါ်ပါတော့ကျွန်တော်တိုင်ရဲ့တချို့တော့အုပ်ပေါ်ကလေးဆယ်ပြီးတော့ဘယ်လိုတင်ပြီးတော့အိုင်နာចောင်းသားတချင်းနဲ့သူအမတ်ရယူထားတယ်ဗျာနော်အဲ့တော့3ဘက်ပါနောက်တော့3ဘက်ပါဒီလိုလွတ်လာလို့ဟုတ်တယ်ចောင်းသားကိုရှောင်ပါဗျာနော်ไฟดาริก็တော့ဗျာเนาะတောင်းသားတော့အဲ့နေရှိရဗျာเนาะအရှင်တွေကရပါလေကိုရဲသူရေနော်ဒီပြိုင်ကြီးမှာ slot ဆော့မယ်ဆိုတော့အကိုအကောင်းမခွင့်ရသေးဘူးဆိုတော့ဘောနဲ့တောင်းရပါနော်ငွေပေးရမလို့ပါနော်ဟောတော့ခွင့်လို့ရကျွန်တော် link ချပေးထားပါရေနော်ကျွန်တော်ရဲ့ caption မှာနော်ခွင့်နေရတယ်ဗျာနော်ကိုဖြိုးပြစ်ဖြိုးရေနော်ငလာပါဗျာကိုကြီးစာလုံးမှာအားပေးနေပါလိုင်းတာရကဟုတ်ကဲ့ပါဗျာနော်လိုင်းတာရအားပေးပါအတိုင်းခေါင်းတိုက်ထားတယ်ခမ်းမိမြန်ပြီပဲလေဆက်ထားတယ်ကောင်းပါရဲ့ကောင်းပါရဲ့နော်မကတော့ဖိုးဝဲမှာနော်မကတော့ဖိုးဝဲမှာတော့ဆယ်ကောင်းပဲပဲဟုတ်ကဲ့ပါနော်မဝဲကနိုင်နိုင်ရပါလေဗျာနော်ဘူးရကြည့်ရကြည့်ရတယ်ဟုတ်ကဲ့ပါနော်ဆက်ပြီးရတယ်ဗျာဆေးပါเฮ้ยอดอมเฮ้ยอดอมเนาะเย้จองดามีดาเนี่ยมีครับแทบมีเนี่ยครับตีนาเลยตะตายแทบมีเนี่ยมีกระดงเลยจองดาใส่เนี่ยมีจองดาเนาะเออเดี๋ยวไปเพลไหนไม่หรอกเนาะจองดาเนี่ยဟိုကောင်းတယ်ပြီတော့ဟိုချန်လုံးတို့ရဲ့ကျွန်တော်ဟိုနေအတိအကျပြောလို့မရအောင်เนาะကျွန်တော်တော်တင်တို့ရဲ့ချက်ပြန့်ပွဲဆက်ထားပါရယ်เนาะကျွန်တော်ချက်ပြန့်ပွဲဖြစ်ရင်တော့ကျွန်တော်လာပြစ်မှာပါเนาะမဖြစ်တော့ကျွန်တော်လာပြစ်ပါဘူးเนาะဒီတိုင်းပဲကျွန်တော်လာဖို့ကဇိုးလေးပြန်เนาะအဲကျွန်တော်ချင်းသမားဆိုတာတတိယသွားရင်4 5 6ရောက်ပါရယ်เนาะစားစိတ်နေစိတ်တွေနဲ့ကျွန်တော်တို့လက်စိတ်တွေနဲ့အဆူပြေပါเนาะကျွန်တော်တယ်ဝက်ရှင်းမှာလာပါเนาะဟုတ်ကဲ့ပေါ်ပါလေဗျာနော်ဂျပန်နဲ့အပင်းနေပါဘူးဗျာဟုတ်ကဲ့ပါနော်အစီအပြေလေးကျွန်တော်တို့ဒီမှာနိုင်ငံသားများအားလုံးပဲနော်ဟုတ်ကဲ့ပါနော်ပြဿနာမရှိပါဘူးဖြူကြသွားတာလေနော်ကိုသူတွေမမော်ရင်နော်ကြောင်ပရင်ရောက်ပဲကြည့်ကျွန်တော်အားပေးတဲ့ဝါသနာရှင်တယောက်ချင်းဒီတိုင်းကိုကျွန်တော်ကျေးဇူးတင်နေလဲပါနော်ကိုကဟုတ်ကဲ့ပါကိုစိုင်းမိုင်နော်ကျွန်တော်တောင်ကြီးလာရင်လိုက်ပြန်ပါမယ်နော်ကျွန်တော်တို့တို့ဒတိယနဲ့ကျွန်တော်တို့ဖိတ်ခေါ်ရတဲ့ကျေးဇူးအများကြီးတင်ပါရနော်တောင်ကြီးကသမတ်တာပါနာရှင်ကြီးကိုယ်ကြီးကပွဲငယ်ရှင်နေပြီးတော့ဒီကပွဲငယ်ဒုံလေးဖန်တာလေးတင်နာပြီးကြောင်းသားကောင်းတယ်ဗျာနော်ဘာပဲပြန်ရရတယ်ဗျာနော်ကဲချစ်ရှင်ကြီးတို့ကနော်ဘုံဝဲလေးဆိုတဲ့ပွဲတိုင်းလေးနော်
Okay, bawa tuan boleh, no. Asyik ni ni apa bawa, no. Jauh cerai ni kuli pagi, no. Ateli, leli, ni malu. Channel lu bawa, main cik jauh, no. Jauh tu. No, cawal kete, malay kau kui bawa, no. Okay, bawa kuya dah, no. Kuya dah tu, beli lembut. Jangan lida aja, le kuya dah hilang tu, no. Oh, okay. Kuya dah ini, no. Kuya dah ini. Ida ya ulang ke bang? Teri sekarang, tadi ye, sini, mandai, luaran, mewah ini, no? Kuangku mila apa ya, no? Terus ni tadi ya, apa yang dulu ni tenar eh? Shanghai no, Malaysia ni apa ini bar? Ok bar, no? Asyik ni. Ni ani apa bawa cerun ni mana ye na alam no, hello kain ni si bija bawa ni cuma ini kau ni bawa no. Ya lema. Yes, ni canggah. Oh, kau mana canggah? Orang cerun cakap apa beron naya macam lumbi lah no. Permah boleh kau jaga ni no cerun satu macam tu ni juicy ni cerun sengam esen mana cerun lain ada ni naya asyik kau ni no. Cawna, oh yes ada, tu le, ni dah dia ni, tetapi di mana saya na de, bro, weh tu ada mana? Macam tu sebab, jono, tiga hari yang nama, jono, lain hari yang cawu mana jono, lain hari yang aku lesi cini lima, tane usah untuk harung gua no. ตอนนี้เราไม่ไหนดีรู้สึกว่าเนาะตอนนี้เราไม่ไหนดีใช่ไหมที่ชื่อเดียร์อยู่กันเนาะดีกว่าบริบทอะไรเนาะดีกว่าช่วยมันดีกว่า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 เน
ကျွန်တော်အဲ့ဘုတ်ပြုတ်လောက်ကြာရပေါ်လာမှုပြီကျွန်တော်ပြောတာဟုတ်ပါတယ်နော်အနိုင်ဖိုက်သူကြောင်းတော့ရှောင်းအောင်ရနော်ဟုတ်ကဲ့ပါဦးရဲ့နော်အေးလှုပ်တာရိုးသားစူးစားအေးရယူရရိုးသားလားမတော်တူးစစ်ပါโอเคပါဦးရဲ့ကျေးဇူးအများကြီးတင်ပါတယ်เนาะချစ်ပေးရဲ့လို့ပြီးပါပြီဒူးလေးတောင်းပါတယ်เนาะငါကတော့သတိစစ်ဖြစ်သွားပြီเนาะစစ်ပါစစ်ပါเนาะလို့လို့အဲကျွန်တော်ပြောင်းချစ်သူကိုကျွန်တော်စားလို့ငယ်နှကောင်း21အချိန်လေးရနေပြီတော့ရှောက်အားပေးတာရေပလေးသက်ဝန်လာရှင်တယောက်ရှင်းနေတာကိုချစ်သူများတင်ပါနော်ကျွန်တော်မာ30ပါလို့လာဝဲ30ပါဟမ်โอ้ကျွန်တော်ရေကျွန်တော်ကြီးပါကြဟာမကကျွန်တော်ကတော့အရင်ကြီးရယ်ကြာဘောစစ်ပါလားဟုတ်ကဲ့ခိုင်ကတော့ဦးကြီးပြန်လိုက်တာပြန်ဟုတ်မှာပဲဟောရေဗျာဒါဒီပဲတူသွားမလား50နဲ့တော့ဒီပဲချင်းတော့ငါဆိုကြပြန်ဆိုပါမယ်ဟာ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 ဟ
်သွားတယ်ဗျာဟာအဲဝင်းလေးကတော့တော့အကောင်ကြီးကြီးနဲ့တော့သူ့ရဲ့အတန်ပါဝါကောင်းနဲ့អော်ထားတယ်ဗျာနော်ဟုတ်ပါစစ်ဖို့ပါငါကတော့စစ်ဖို့ပါဝိုင်းအလမ်းမှာကျောင်းဝေးပါရဲ့မကတော့74ဖြစ်သွားပြီเนาะကျွန်တော်တို့လိုင်းသာတင်းရောက်တမတ်တက်ပါလေ74ပါဟုတ်တယ်ဗျာတက်တိုင်းနိုင်မှာတတိယဝက်သက်ကြည့်ရမှာပါเนาะတက်တိုင်းနိုင်အောင်ဆူတောင်းပေးရမှာဗျာเนาะဟုတ်ပါဘူးဒီဆဲဘောရီဆိုင်နေရပြီစီစဉ်ရပြီညီနေရပြီဗျာနိုင်ဝိုင်းဟောလိုင်းသာနိုင်ဝိုင်းဝင်းလူဂျိုးတို့အားကြည့်နေတယ်47ဘုံဂျိုးတို့မှာကတော့47မှာ47ဟုတ်ကဲ့ပါเออๆๆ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 ๆ
ဘယ်ရီရဲ့နေရာမှာတော့ဘယ်ကြီးကိုပြောင်းသွားပြီကြာအဲဘယ်ရီနေရာမှာဘယ်ကြီးဒါရောအရင်ကအဲသူတို့ဒီကတိုင်းဝင်ပါတဲ့လုံးလုံးပဲတိုင်းဝင်ပါတဲ့ရနန်သူပြန်ဝင်လို့မရဘူးအစားလူဝင်မှာသူဝင်လို့မရဘူးရလူဝင်မှာဝင်နေတော့ပါလေပါတော့အရောမုန်းတယ်ဟုတ်တယ်ရပါတော့ဘယ်ကရောက်ရအောင်ကဲအဲတားချစ်သွေးဘူးလေးကြီးငါလောက်တာပါတယ်နော်ဟုတ်တယ်ဗျာဟုတ်တယ်ဒါကျွန်တော်ဘလူပွဲဖြစ်တာလည်းအကြီးကျွန်တော်တို့တကယ်ပဲသားကိုနော်အမားခံလို့ဖြစ်ပြန်နော်ဘာလို့လဲဆိုတော့ခြေပွဲကတပွဲရှော့ရင်နှစ်ပွဲဆော့လို့ရနှစ်ပွဲရှော့ရင်သုံးပွဲဆော့လို့ရတယ်နော်ကျွန်တော်ပြိုင်ပွဲဆိုတော့နောက်တစ်ခါဖြစ်ဖို့မလဲပါဘူးနော်ပထမဆုံးရဖို့ဆိုတော့မလဲပါဘူးနော်ဟုတ်ဖို့ပဲသားကိုကျွန်တော်နိုင်ငံဘယ်ယူဝင်ရတယ်နော်မိဝါဒီမောင်မဒူလေးတင်လာပါပြီ မောင်မတော့ပိုက်တော့လေပေါ့ပြန်ဆင်းမှာတော့ခင်နဲ့ညှိပါရဲ့မယ်နော်ပိုက်ကိုဟုတ်တယ်ဟာသာကိုတော့အောင်ခါရပြန်အေးခါရနောက်တစ်ပြောင်းလာပြီရပြန်ရပြန်တရားကောင်းဟိုက်မောင်သူအရင်မလုပ်နဲ့ငါပဲပြန်အကြည့်ဘုရားမြင်မနေကောင်းပါလို့လေ။ဟာလေဗာလေ။ဗာလေ။ဒီမှာနိုင်ပြီးတော့ပြန်လာတာလေ။ကျော်ပါ။ကောင်းပါလေ။ကျော်လာ။ကောင်းပါလေ။ဗာလေ။ပထမပွဲကကျွန်တော်လိုင်းသားအချောင်းသားအတင်ရတော့ကျွန်တော်လိုင်းသားအတင်အတင်ရတော့ကျွန်တော်တိုက်ကအတင်ကိုအနိုင်ရရှိတာဖြစ်ပါတယ်နော်။ဒါဒူးရဖွင့်ရဖြစ်ပါတယ်နော်။အားဖြင့်ပိတ်တဲ့ဝါသနာရှင်ပြောင်းရှိတဲ့လိုင်းမောင်နဲ့ချစ်ရှုတဲ့အညီကိုအားလုံးကိုကျွန်တော်အကြောင်းရင်းချစ်သူမှာကျေးဇူးအများကြီးတင်ပါတယ်။ဒါကခွေးရဲ့သာမန်ရော။မင်းမောင်မောင်ဝါ။ဘရော့ကြားရပါတော့ကျွန်တော်ဘရော့ကြည့်မယ်လေမောင်ဝါမရဘူးရနော်။မင်းကတော့စစ်တမ်းမောင်။ဟုတ်တယ်ကတော့ပသာကြီးကအဲကျွန်တော်မောင်ဝါတော့စာပစ်တစ်လုံးစမ်းပြီရနော်။ကြားရဖြစ်နေတယ်ပါတော့။ကိုမိတ်ကလည်းလာပါဆူရှာလာလို့မြင်ပါလားကိုဟုတ်ကဲ့ပါလာပြင်းသေးပါလိမ့်မယ်နော်ဆူပေးပေးခဏတော့ကျွန်တော်နော်တက်တက်ပြင်းပေးပါမယ်နော်ကျွန်တော်ကောင်းပါလေကြောင်းတာနော်ဆော်ရီဂျမ်းဖြစ်ပါဗျာဒီတရီရနော်တကယ်နော်ပင်မခံပြီးတော့ကျွန်တော်ဟိုမျိုးတွေကနေပြီးတော့နော်ကျွန်တော်ဘကိုဘက်ကလူတွေရောကျွန်တော်39ကွင်းထိကိုတကူတကလာရောက်ကြည့်ရှုအားပေးကြတာဗျာနော်ကျွန်တော်တော့မှဆိုလေလူကြီးအများကြီးပါပြိတ်ကြတယ်နော်ဟေးဘယ်လိုလဲကျွန်တော်တော့မှဆိုလေပြိတ်ကြအများကြီးရယ်နော်ဟုတ်ပါပါဟောဒီချင်းတာမစစ်လက်ပါတော့မဟုတ်ပါဘူးပြောတယ်မကတော့စစ်လက်ပါအေးဒါအေးဒါရိုးကြီးဘယ်လိုလဲဘာလို့မလို့အများကြီးပဲနော်ပြိတ်ကြတယ်ကိုယ်ကလည်းအားပေးကြနော်နောက်မှမတက်ရက်ပြီနော်ဘာလို့လုံးနေမှားတာအေးကိုင်းနေတာကြောင့်ကျွန်တော်တို့ဒီလိုမျိုးအားပေးရတော့လဲအဆင်မကောင်းဘောက်နော်ကျွန်တော်အဲ့ဒါပြောတာဘယ်လိုလဲကိုတော်မှကိုတိုင်းပို့တော့မရှိဘူးနောက်နေပါနောက်နေပါမကတော့တန်းစစ်ပါနော်ကျွန်တော်ကရုံးလေးစပစ်ထိုးတယ်ဗျာနော်ဒူလေးဖန်တာတယ်တင်တာတယ်မုံဝါပြီးပါပြန်ပြီចောင်းသားနော်ကောင်းပါလေចောင်းသားတော့တကယ်လောက်ပြပြီနော်ကျွန်တော်တွေ့မှုတဲ့ fighter တွေထဲမှာចောင်းသားတကယ်နော်စိတ်တည်ငြိမ်ဆုံးနဲ့ကောင်းကောင်းမို့စော့နိုင်တဲ့ပွဲတစ်ပွဲကိုအဆုံးတတ်နိုင်တယ်နော်သူကအဲ့ဒါကြည့်ရမလို့ဟုတ်လားဘရောဝေးပါပါလေကျွန်တော်မောင်ဝါရဲ့တချင်တော့ကျွန်တော်ဘယ်ကြီးတက်ရမှာလဲကျွန်တော်ဘရောဝေးပါပဲနော်စစ်အလဲပဲမောင်ဘယ်ကြီးမိရပြန်ပြီဘရောလည်းတင်လာတယ်ဘယ်ကြီးထွက်လိုက်ပြန်ပြီ
ကောင်းပါလေကြားပါเนาะဒါအေးအောင်ကြိုက်သားလေးပါပဲเนาะဟိုရဲ့ဟိုရဲ့မကတော့7 11ဖြစ်သွားပြီเนาะမကတော့ကျွန်တော်တို့၄မှတ်ပဲကွာဟာတော့တယ်ဗျာเนาะဟေးတော့မရတော့ပါဘူးနော်ခွေရေးပြလိုက်တိုင်းပါလေလူနဲ့ပါလေကြားလေ11မကတော့11 7မှာနေတာစပိတ်ပြန်ရတာဟုတ်ပါဘူးပြောရဲစပိတ်ထိုးမယ်ဗျဟိုပါစားတော့ဒီပဲထိနေကြနော်ကဲဂျာမောဟိုးကဲဖေးရဲ့ခလုံးနဲ့တွေ့ပါရဲ့နော်တွေ့ဆယ်ပဲဖြစ်သွားရဲ့နော်ကဲဖေးရဲ့ခလုံးပြရပါရဲ့နော်ဖေးတိုင်းစားလဲရပါပြီတန်းရောကျွန်တော်တို့တိုက်ကားတင်းရောတန်းရောခေါ်လာတာဖြစ်ပါတယ်နော်တပြေဝပါတဲ့ဒါရရတကယ်နော်ကျွန်တော်နာွားတယ်ဗျာနော်ပေါင်နည်းနည်းကြောနာွားတယ်နော်ရေခဲကက်နေရတဲ့အနေအထားတစ်ခုပါပဲနော်တသားကြီးကမနာခဲ့ဘူးဆိုတော့ဒီပွဲကတကယ်ချစ်ကောင်းတဲ့ပွဲသဖြစ်သွားမှာဗျာနော်ပွဲမှာရုံးသွားတယ်ဗျာဒါနဲ့ဒီရပွဲကအားမရှိတော့လားဒီကဲဝင်လာအောင်ဗျာတတားကြီးပါအဲတတားကြီးပြောင်းဝင်မယ်ဗျာနော်ကျွန်တော်တတားကြီးကတော့အနာမကန်အရှုံးမပေးတဲ့စိတ်နဲ့ကျွန်တော်တိုင်ပွဲဆိုတဲ့တိုင်းနော်ကျွန်တော်ရိုးချစ်ချစ်အရေးခန်းခန်းကျွန်တော်ပြန်လှည့်ပြီးတော့ဝင်ရောက်ကစားမှဖြစ်တယ်ဗျာနော်ရေခဲကတ်ပြီးတော့တတားကြီးမြောက်ဗျာတတားကြီးကတကယ်စိတ်တက်ပြင်းထန်တယ်ဗျာနော်ပွဲတစ်ပွဲကိုနိုင်လို့စိတ်တားများတယ်ဘာလဲတွဲဆဲပဲပါနော်တွဲဆဲပဲမောင်တွဲဆဲပါလို့အဲ့ဒါလည်းမဟုတ်ဘူးလို့ရောင်းရံခွဲရရောင်းလို့ပုံပါရောရောင်းရောင်းရောင်းပါတော့မင်္ဂလာပါဗျာအေးဝေးပါလေဂရုံးလေးစပေးတော့ဝေးသွားရနော်ငါကတော့7တွဲပါ7တွဲပါနော်ငါလည်းခဏနားထားမှာမင်းတို့ပြောကြားနေရတာပဲဒီမှာသူတို့လည်း comment မပြေတော့ခဏနားအောင်ပါတတိုင်းရဲ့ပြည်ရောမကတော့8တွဲဖြစ်သွားပြီနော်ကျွန်တော်တို့အတိုင်းရဆာပြီးတော့တောင်းတော့ချိန်မှာတလုံးပေါက်သွားပြီနော်ဟုတ်တယ်ကိုစင်မင်းနော်3ဝက်စစ်တကယ်ပိုကြည့်ကောင်းမယ်ဗျအေးရကောင်းပါနော်ဒီလေးပါဗျာဒီလေးရောက်သွားဗျာတွဲ8ဘောဟာတော့ဝင်တော့ခွင်ဟုတ်ဟေးပါသွားဘယ်တော့တာကြီးမိပါဟေးဒီပြောတာကောင်းပြီပါဗျာမကတော့ဘယ်လုံးမိသွားတယ်ဗျာဟုတ်ဟုတ်ပါအေးပါမိပါနော်ဘယ်ကြီးအောက်ပါအေးပါဘယ်ကမိတို့ရလားဟုတ်ပါပါလာလာပါအဲ့ဒီကားလေကဲမီယုံမလားကောင်းပါတော့ကျွန်တော်တရားရဘလို့နှက်ရမှာလဲမမိဘူးပြေနော်အေးဟုတ်ပါအေးဟုတ်ပါမကတော့အေးဟုတ်ပါအေးဟုတ်ပါအေးကားနေနဲ့အမှတ်ဒီတော့ဟုတ်လားရောလားရှင်းတော့ပါအေးဟုတ်လူနေတာဟုတ်ဟုတ်လားမင်းမလားတင်တာတော့ဒင်းပိုက်တကယ်ကိုရဘူးပေါ့ဗျာနော်ကဲဘလို့စိုင်ရပြန်ပြီကြာပေါင်းနေစိုင်ရမိွားရောဟိုဘလော့လုံးမိသွားတယ်နော်ဒီကကွင်းငင်နေပဲဒီမှန်ဆက်သွားမလားဟုတ်တယ်ဗျာနော်ကိုထူးကြရင်နော်တိုင်းသာပြင်းဖို့ကတကယ်ကောင်းမွန်တဲ့အသင်းပါနော်ဖိုင်နိုင်ကွင်းမှာဆိုရင်တော့ဟောင်းပါလေဘယ်ကြီးဟောင်းပါလေဗျာနော်ဘယ်ကြီးခင်းနေကြီးအေးဟုတ်ပါပဲဟုတ်ပါဟုတ်ကဲ့ 1.4k မင်္ဂလာပါဗျာနော်ကျွန်တော်တော့ဘလော့ဒီလိုမမြင်ရတာကြာတော့ပါပြီနော်ဟဲ့အော်မင်းဝင်ခလိုက်ပါမင်းနဲ့ပါရပါဆရာကြီးပဲဟာကျောင်းကျောင်းဟောင်းဝင်နော်ဒါတော့နည်းနည်းစိတ်တော့နေတယ်နိုင်လုံစိတ်ပြင်းထန်တဲ့အချိန်မှာနော်ကျွန်တော်ကမှပွင့်နေမှာလဲရှုံးတာဖြစ်တယ်ကောနိုင်လုံစိတ်ကတော့တကယ်ပြင်းထန်နေတယ်တိုက်ကအသင်ကကစားသမားတွေကတော့ဟိုးဘုံလေးစားပေးပါလေအေးဟုတ်ပါဒီနေ့ပါဟုတ်ပါဟုတ်ပါငိုင်းနေမယ်နဲ့နော်ကွဲပို့ပြီးတော့ကြည်ကောင်းအောင်ငိုင်းရောပါနော်ဟေးဟိုးဘာမလဲဒီနေ့ပြီပြီပြီရရဲ့အသာကြီးဝေးရနေကွက်ပြစ်တာနော်ခဏတော့ကြည်ကြရဟေးဝေးတော့ပါဘူးနော်ဘရော့ဝေးတော့ရနော်မကတော့ဟုတ်အိတ်ပါဟုတ်အိတ်ပါနော်အေးဟုတ်အိတ်ပါလောမလားဟုတ်အိတ်ပါနော်အဲ့ဒါလုံးတန်းရပြီဗျ
ไอ้เนี่ยไอ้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 好你看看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 你看到哪里的我也离得要他都不到路边的好嘛那大姨啊不要到接着吧对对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 对蛮难的嘛你俩那么的你俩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 你好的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 哎那真的那不如我出家门的那么地方那无论谁啊真的听到了来大家那真的能听到了哎那这本来规模规模那这对来大家对我出家的那批班那都能行了那台南啊，新民兵办理规模，保持制度面一点嘛，喏，然后给咱们买一股子，然后标一把的，咱们也七个路嘛，阿弟路玩喏，好嘛的，走哪喏，这个干部面都参与了游戏了，喏，咱们呢，然后大家又坐到木瓜来这个安排嘛，哎呀。你来呀，别离，我不飞，别回来呀，喏。好嘛嘞，上台喽，马龙，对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 
အဖို့ဘယ်လေးဖြစ်ပါရဲ့နော်အေးဘယ်လေးဆက်ပြီးလဲပဲလုံးလုံးလုံးမလားလာလာပွဲတွေအစီတောင်းတယ်ပုံပြပေးတယ်ဟောပါရဲ့နော်အဲ့ဒါချောင်းတော့ပြပြီးတော့ကဲတိုးနာမှာတော့ကျွန်တော်တို့ဒီဘက်သူ့ဘက်ပဲပြန်ချလာပါမယ်နော်အေးပတာကြီးရဲ့စာပေတွေလည်းလှုပ်လှုပ်ပြီးတော့ဂျူးပြန်ဆင်းမလားဘာလို့ဆက်ပြစ်မလဲနော်ဘယ်အခုမှတကယ်မြင်လာပြတ်တော့ပါပါနော်ကျပန်းနဲ့လုံးနေတာတော့ကျောင်းသားတော့ရက်သားတယ်နော်ဆက်ပါတယ်အမှတ်တကယ်တော့ကတ်နေတာသူ့အတွက်တော့အေးဆေးပဲတော့သူကတော့ကျွန်တော်ဆိုတကယ်ကွင်းထဲမှာရှိပြတယ်ဆိုရင်တော့ဘေးကကြီးရလောရေကုန်လဲဆိုတော့နော်တင်းသွားမလားကြည့်မယ်ဗျအေးကဲဆိုင်သွားပြီဟုတ်ပါတော့မင်းတို့တသားကြီးရလဲဟုတ်ပါတယ်ကိုကြီးချမ်းသာရေနော်ကျွန်တော်ပွိုင်ပါပွဲပွိုင်ပါလိုက်တဲ့ကြီးပါမိခုစားတယ်ခဲရင်းတယ်နော်ဒါသာပစ်အေးနော်အေးနော်ပါလေပြန်လာပြီဟောလေဝေးသွားရေနော်ဟုတ်ပွိုင်ဖြစ်သွားရေနော်ရာကြီးရာကြီးလားအေးကျွန်တော်ဘလူဘွဲဆိုတာနဲ့ညီနော်အင်းငယ်အဲ့ဆက်လုံးနဲ့ပွဲတပွဲရနေရောတကယ်ကောင်းမွန်လာတဲ့ပွဲတပွဲကိုတော့ခေါ်ဆောင်လာဖြစ်ပါရဲ့နော်ဒါပရိသတ်တွေလည်းတကယ်လို့မြတ်နေကြတော့50 50လေးကြတော့ဟုတ်တယ်ဟုတ်တယ်ရဲ့ကျိုးသားအရုံတော်တကယ်နော်အမခမ်းပါဗျာနော်ပရိသတ်တွေတကယ်ဟုတ်ပွဲပါဘူးဘာလို့လဲဒါမဲ့အခုရောတော့ကျွန်တော်ပြန်လဲစူးစမ်းမှာဖြစ်တယ်နော်နိုင်တာတရားတော့ဘာလို့ဘာလို့ဒီလိုလဲတော့ဆရာအော်ဒီကတော့မယ်ဟဲ့ဒါကဘယ်လိုလဲမပါနဲ့ပါတော့ဘာလဲဆိုတာလူလေးကောင်းနေဟုတ်ပါတယ်ဗျာနော်လူလေးလေးကောင်းပါဟုတ်ဗဒသမတရားလေးကောင်းလို့မြန်ဖိုက်တာရောလစ်ပတာရောနော်ဒါတော့၃ယောက်လုံးကောင်းပါနော်နောက်ထဲရောແນ່ນະບັດອັນແລ້ວກະສາກໍຕະຍຸງຕະຍຸງປ່ຽນມືຊາລະເນາະວ່າແລ້ວບາດີໄດ້ຫຍັງລະດູຊ່ວຍຢູ່ລະແລ້ວບໍ່ໄດ້ປ່ຽນລະຊິລະຍັງບໍ່ປ່ຽນເດລະອັນນີ້ກະເປັນຢູ່ປ່ຽນໄດ້ລະແມ່ນບໍ່ອັນນີ້ເດີ້ມັນຫາໄດ້ຫຍັງດີຊັ້ນຍັງອ້າຍຢູ່ເດີ້ເດີ້ບໍ່ຮູ້ຢູ່ເດີ້ເດີ້ພໍໄປເຮົາပဲလေးစာပေတလုံးစာတွေပေါက်သွားပြီနော်ကျွန်တော်ပထမပွဲမှာလည်းကျွန်တော်တို့ဟောက်တူနဲ့ကျွန်တော်ဂျူးစင်းပြီးတော့လိုင်တာအတည့်ရနိုင်ခဲ့သလိုဒီပွဲမှာလည်းပွိုင်းတူနဲ့ဂျူးပြန်ဆင်လာပြီတော့နော်ကျွန်တော်တို့ဘယ်လိုလေးဆက်ပြစ်မလဲဗျာဆင်းပွဲဗျာနော်ကောင်းတာတော့တသားကြီးရောဘယ်လိုလုံးမိသွားပြီနော်ဆင်းပါပါကောင်းပါလေပွဲဟုတ်ကဲ့နော်ဘောလုံးပွဲကိုဆင်းမှာဗျာနော်လူလက်ပါနော်ဘယ်လေးကိုရှောင်ရမယ်နော်အဲ့နော်39ခွေမှာတော့အဖိုင်းလိုက်ဆိုရင်တော့ဘယ်လေးကိုရှောင်မှာဟုတ်လားဟုတ်ကဲ့ပါဘီဘီပြန်တက်လာသူ့ဟဲ့နော်ဘယ်လေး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 တိုင်းအောင်ခေါ်တော့ပါပြီတိုင်းအောင်နော်ကျွန်တော်တိုက်ကားတင်ရတော့မောလာကြည့်ကိုကြီးရေဘောကြီးရေကိုကြီးရေကျွန်တော်အတန်လေးတွေစူညံသွားတဲ့ဆိုရင်ကျွန်တော်ရဲ့ play set တွေရောဘေးကဝင်ကျမှာကြည့်နေတဲ့ဘာသာရှင်တွေရောအားလုံးကိုတောင်းပါမယ်နော်ကျွန်တော်အားပါလိုက်ပြောချင်တာပဲနော်ဒီအမကတော့ဒီစင်းအဲ့ဒီတာချီကဘေးနားနေပြီးတော့သူတင်လာပြီးအောင်ပွဲခံနေရပါနော်လိုပါပဲကျွန်တော်ဝန်ခလေးကိုပြောရတော့အတင်းသားလို့ပြောရဲဘေးကပြိတ္တလီအောင်ရေကုန်လဲဆိုရင်တော့သူရဲ့အတင်းသားသူဆိုတော့ရောက်ရင်ရေကုန်လိုက်နော်ဒီလိုက်နာကောင်းတော့ပါတော့ဟုတ်ကဲ့ပါကိုလုံးလေးနော်တကယ်နိုင်တာရတကယ်ကောင်းမွန်တဲ့ခြေစဲနဲ့ခြေရင်းနဲ့ကျွန်တော်တို့ဘိုးဘွယ်တဝဲတော့ကျွန်တော်တို့ထိတ်ချုပ်ထားတဲ့သူတို့ဖြစ်နေနော်ဒေရီယာစားတဲ့အချိန်ဂျပန်ဒေရီယာတကယ်ကြီးပြည်ရယ်နော်
ောင်းလို့ခိုင်ရပါဘူး။ကောင်းပါတော့ကျွန်တော်စားပေးရလဲကောင်းလို့နော်တတားကြီးတချင်းရလဲကောင်းတယ်ဗျာနော်။အဲ့ဒါကတော့တန်းဟုတ်ပါဘူး။ဟုတ်ပါဘူး။မတော်တန်းဟုတ်ပါဘူး။လက်ဟုတ်ပါဘူး။နော်ရောရောတို့ဟောပါရဲ့တော့ရက်ကွက်ထဲအကင်းတွေပါတော့တော့ plate တက်ရောက်တရားရဲ့အဖြေတော့ဒီပွဲတော့ကျွန်တော်တတိုင်းတို့ပြေးနိုင်စေချင်တယ်ဘာလို့လဲတတိယပွဲဆက်ကြည့်ရအောင်ဟိုးတော်တယ်ဗျာဆလာဘေလို့ဟေးဒီကဘေကြီးရရနေတယ်နော်ဘယ်လိုလဲဘိုက်ပါလဲဆက်အောင်လားဒီလက်ဆက်လိုက်ပါဗျာကဲလို့တက်ရောဟုတ်ပြပါမတော်ဟုတ်တယ်ပါနော်ဟုတ်တယ်ပါနော်ဒါကတကယ်တရေကပါဗျာနော်ဒူလေးနေလာပြီတသားကြီးဟိုးကောင်းပါနော်အဲတသားကြီးရဲ့ဆိုင်းနဲ့ရေးအစီရေးပေါင်းနေဗျာနော်ရမ်းပြီတော့နိုင်လာတင်ပါဆိုနံပါတ်1အုပ်ဖို့ပဲလေနံပါတ်9ចောင်းသားနဲ့ကျွန်တော်နံပါတ်30ကဒုံးလေးဖြစ်ပါရဲ့နော်ဟုတ်တယ်ကိုကိုင်းနော်တကယ်ဘောလူပွဲဆိုရက်ရတော့ပေးဆွဲနေပြန်နော်ဟိုးအေးဆက်ပြီးချိန်သွားပြန်ပြီနော်ဒီမှာဒီဥသာမှုတွေကအဲဟုတ်ကဲ့ပါသတိရချင်းတွေကောင်းနေတာဟုတ်ကဲ့ပါကိုဘိုးလေးနော်ကောင်းနေပြန်နော်သာချစ်တဲ့တိမိတ်ဆွေတွေဖြစ်မယ်ဗျာဟုတ်ပါဘူးအေးတစ်ပိုင်းကင်တက်မယ်ဒေလေးဆယ်ပြီးနေနေဆက်ပါပြန်နော်ကျော်ကြီးကောင်းပါလေရစ်စပါလေကျွန်တော်ဒီစားကြအောင်နော်ဒီလိုလိုက်လာရဟုတ်ပါဘူးဟုတ်ပါဘူးဟေးချိုးဝဲလူတဲ့လာတယ်ရောက်တယ်အေးအေးဘာမှမနားနေဘူးအသားကြီးရဲ့ပုံချင်းဒီဘွေတွေကတော့ဘွေဆိုတာကဒီတိုင်းပါပဲဗျာနော်အဲတောင်းသားရဲ့နေရာမှာတော့ဝင်းနေဘူးဝင်ရောက်ကြတာဒီကနေ့ကတော့နိုင်တာကတော့ပထမဆုံးမွေးငင်မှာတော့ဥပြုတ်လေတွေ့ဆိုတဲ့ရှိပြီးတော့လုံးမင်းဖြစ်နေတယ်ဗျာဒီပါဒီကွာသူကဘာမှမရတို့လည်းဝင်းတာတကယ်ကွာရောက်ရောက်ပြေးပြေးတော့ပြေးသွားဘုရားညံပြေးလေညံပြေးကြီးပြေးတာမဟုတ်ဘူးဟောတိုင်းရောပြေးရအေးထိုင်းနိုင်ငံဖယ်လီကွင်းမျိုးစစ်မွေးရကျွန်တော်ဘောစီရလဲတလာကြီးတယောက်တည်းဟုတ်နော်စုတော်ဝင်9000ကြီးပြင်တော့ပါရဲ့နော်တကယ်ကျေးဇူးအများကြီးတင်ပါတယ်နော်ပြန်ပြန်နော်တိုင်ကားကအေးနော်ထိုင်းနိုင်ငံဘူရကစုချပေးတဲ့ဗယ်လီကွင်းမျိုးဘောစီနော်ဒီကစီးပွားလက်လိုက်ဒီလေလာတိုးတက်ပါသေးနော်ကျွန်တော်ရှင်လောကမှာလဲကျွန်တော်တို့ရှင်သမားကောင်းများဝိထုပ်ပေးနိုင်ပါသေးဘောစီရေနော်ဝါဝါကောင်းပါလေကြောင်းသားရဲ့ဘတော်တလုံးမိသွားပြီနော်ကျွန်တော်အမက်ကတော့လွတ်ချက်ပါနော် point တန်းဖြစ်တော့ပါပြီနော်အလောကိုဟေးဘယ်ရောက်ပါကြပါတယ်ဆင်းတယ်ဟုတ်ကဲ့အားလုံးပဲပူဆုံးနေနော်ဒိုင်းမမတစ်ချူတဲ့ပိတ်သက်ဝန္ဒရှင်ဘယ်ဆူချလိုက်မယ်နော်ကိုနော်ရေဒီယိုရောဘယ်လိုပြလဲနော်ဒိုင်းမမတစ်ချူတဲ့ပိတ်သက်ဝန္ဒရှင်တယောက်ချေးစီတန်းဟိုတော့ကျေးဇူးအများကြီးတင်ပါတော့ကျွန်တော်တို့ရဲ့39မိသားစုကရှင်းပါပြုလုပ်တဲ့ကျွန်တော်တို့နော်ပိုက်ကြောချင်းပြိုင်ပွဲ3ရောက်တွဲအဖိုင်လိုက်